23ရောက်တော့ဘွာတပောက်ပြောင်းရွှေ့တော့ပါလေပို့ကုန်ပို့ကုန်လားပို့ကုန်ပို့ပြန်ပြီကုန်ပြန်ပြီလားတကယ်ချင်းပါတော့မင်းပဲလွတ်အောင်ပြေးလိုက်တော့ဟုတ်ဟုတ်နောက်ကလိုက်လာရင်မိတော့မယ်ပေါ့နော်ဟုတ်ခြေောက်ပြတ်တဲ့သူကပြောတာနှစ်ယောက်လုံးပြန်ဖမ်းခံရလိမ့်မယ်ပေါ့နော်ဟုတ်အဲ့တော့မင်းမဲ့လွတ်အောင်ပြေးလိုက်တော့ငါ့ကိုတော့ထားခဲ့လိုက်တော့ဒါပေမဲ့ငါ့ကိုအရှင်မထားခင်နဲ့ဟုတ်မင်္ဂလာပါဘွေမင်္ဂလာပါဆရာကြီးမင်္ဂလာနဲ့ခင်ဂူမော်နင်းအဲဂူမော်နင်းမကွေးတိုင်းကဖဲမျိုးနယ်ပေါ့နော်အမ်ပရန်လန်းပေါ်မှာလောက်ပြန်ပြီအမ်အမ်ကိုသွားပို့တဲ့ဟိုရိတ်ခါဟိုစစ်ကား3စီးပေါ့3စီးကိုကျွန်တော်တို့တော်လန်ရေးရဲဘော်တွေရတယ်ပြီးတော့ကြားဖြတ်တိုက်ခိုက်တယ်ပေါ့ပထမဆုံးပထမပိုင်းကတော့မိုင်းဆွဲတယ်မိုင်းဆွဲပြီးတော့ကျုံပြီတမတာပေါ့အရာ50ပါတဲ့ဟိုပေါ့ရိတ်ခါပို့တဲ့စစ်ကားပေါ့နော်ကာနစီကပျက်စီးသွားတယ်ဟို23ရောက်လောက်ကတော့ဟိုတော့ဘာလို့ပြောင်းရွှေ့တော့ပါလေပို့ကုန်ပို့ကုန်လားပို့ကုန်ပို့ပြန်ပြီကုန်ပြန်ပြီလားပုံမှန်ဆိုရင်ဆရာကြီးအဲ့ဟာလေးသွားဒါဒါအခုဒါပထမဆုံးဖြစ်စင်မဟုတ်ဘူးအဲ့အမ်ပရမ်းမှာအမ်မှာဒီငဖဲမှာဖြစ်နေတဲ့ဟာတွေရတယ်ကြာဟုတ်တယ်နော်ဒီအမ်ပို့တဲ့ဟာတောက်လျှောက်ရှေ့မှာဆိုင်ဟိုးနေရဆိုလည်းကြည့်ပါလားဟုတ်တယ်ဒါဆွေးကြောင်းကြောင်းလုံးမိုင်းဆွဲပြတာလေမိုင်းဆွဲအရင်ဆုံးသူတို့မိုင်းဆွဲတယ်မရတော့ခြုံခိုပြီးတော့ထပ်တိုက်တယ်အဲ့အဲ့လိုမျိုးဖြစ်စင်ပါနော်ဒါဒီညမှာဒီလိုမျိုးဖြစ်ခံရပြီဆိုရင်စစ်တပ်ကပုံမှန်ဆိုရင်သူကအဲ့လိုမျိုးထပ်မဖြစ်အောင်ပြင်ဆင်လေးရှိတယ်ဟုတ်တယ်အဲသူကသူဒါလမ်းကင်းတေချာမချနိုင်လို့ဆိုရင်လမ်းကင်းတေချာချဖို့အတွက်သူပြင်ဆင်တယ်အဲဒါမှမဟုတ်လည်းဒါခုနလိုပေါ့နော်အချိန်ပြန်ပြောင်းပြီးတော့သွားတာမျိုးကြီးရှိတတ်တယ်အဲဆိုတာနိကဘက်သွားလို့တိုက်ခံရင်ညဘက်သွားတာမျိုးအဲဒီလမ်းမှာတိုက်ခံရင်နောက်တလမ်းရှောင်ပြီးသွားတာမျိုးအဲဒီညမှာတိုက်ခံရတယ်ဆိုဒီညမှာလုံချွေးလမ်းလုံချွေးကိုအများကြီးထူထူထဲထဲချတာမျိုးအဲ့လိုပုံစံမျိုးလုပ်တယ်ဟုတ်တယ်ဒါနောက်ထပ်အဲ့လိုမျိုးအဖြစ်မခံအောင်ဆိုတဲ့ပုံစံလုပ်တယ်ဒါပေမဲ့အခုသူတို့ဘယ်တော့လုံလုံမရဘူးဆိုတော့ထပ်ပြီးတသိပြဟုတ်တယ်ပြောတော့ခုနကဘိုးကြီးအဲ့ငဖဲပဲနော်ငဖဲမျိုးနေပဲဟုတ်တယ်ငဖဲမျိုးနေရနေရောမဖဲဟွာစစ်သားတွေကိုစောင့်နေရအောင်မြင်ဖြစ်နေတာကျောင်းတက်ဖွဲ့အတွက်အောင်မြင်ဖြစ်နေတာပြီးတော့ဒါအဲသူတို့ဘလောက်ပဲပြင်ဆင်ပြင်ဆင်ဘလို့မှမရတော့ဘူးဆိုတဲ့အနေအထားကိုပြနေတာဟုတ်တယ်ဒါပြည်သူပါလို့ဗျာပြောဘာလို့ဆိုတော့ဒီလမ်းကြောင်းကဘလို့လာပြီဆိုတာနဲ့ကျွန်တော်ကကြိုတင်သိရှိပြီးတော့ကြိုတင်ပြင်ဆင်ပြီးတော့ဘင်းနေရပြီဆိုတဲ့နေရာဒါဖျဲသည်ဒါမှမပြည်သူဒါပဲဘာလို့ဆိုတော့ပြည်သူကလည်းအခုတောက်လျှောက်သွားသမျှဒါဒီစစ်ကားပဲဖြစ်ဖြစ်ရက်ကားပဲဖြစ်ဖြစ်ဗျာဘယ်တက်ပါညာအကုန်လုံးကဒါချက်ချင်းလန့်ရင်နှမ်းပြီးတက်ဆိုင်ရဖွဲ့ရစီကိုတရင်ပို့တော့ပေါ့နော်အဲ့တော့ကြပြည်သူတွေပါဝင်လာတာပို့ပြီးအားကောင်းလာတဲ့အခါအခုလိုအောင်မြင်မှုတွေရတာပေါ့နော်ဟုတ်တယ်ဟုတ်ပြီးတော့ကြတော့ဒါအခုအချိန်ညကသူကတတော်အချိန်နေဆိုးနေတယ်ဆိုပြီးပြောရမှာပေါ့နော်ဒီနေရာကိုပဲသူတို့ဂျိတ်ခါတွေပို့ဖို့စူးစမ်းနေရတယ်စစ်ကူတွေပို့ဖို့စူးစမ်းနေရတယ်အဲ့လိုပို့ဖို့စူးစမ်းနေရဆိုဟိုမှာပိတ်မိနေတဲ့ဖွဲ့တွေကဘလောက်ဒုက္ခများနေပြီလဲဆိုတော့နောက်ပြီးတော့ဂျိတ်ခါတွေဝေးရတယ်သူတို့မမှန်တူတူပုံသွားတယ်တူတူပုံဟုတ်တယ်ဟိုအထဲထဲမှာတတော်ကငတ်ပြက်နေတဲ့ပုံစံမျိုးဖြစ်လာမှာပေါ့နော်ဟုတ်ကဲ့ပြီးတော့ဒီနေရာကြီးကိုပဲသွားပြီးဒီလိုတိုက်ခိုက်မယ်မဲ့သိရသားနဲ့အသေးအတန်ကိုသွားပို့နေရဆိုနေရသူတို့ဟိုမှာရှိတဲ့အဖွဲ့တွေကဘလောက်တောင်လိုအပ်နေပြီလဲဆိုရဟောသိတာစီပေါ့နော်နောက်တစ်ခါတော့ဒါပိတ်မိနေတဲ့အဲ့ရအဖွဲတွေကအချိန်မီကျွန်တော်ကတော့လက်နဲ့ချစီကျင်တာပဲဟုတ်တယ်ညာနောက်တစ်ခါဟိုမှာပိတ်မိနေတယ်အခုလာပို့တယ်ရောက်လားမရောက်ဘူးလေမရောက်ဘူးဟုတ်တယ်ပြီးရင်ပါလာသမျှဟာအကုန်လုံးဒါကျွန်တော်တက်ဖွဲတွေကတင်နိုင်တဲ့ဟာဆိုတင်မယ်မတင်နိုင်တဲ့ဟာဆိုဖြတ်စည်းပြောင်းဟုတ်ဟုတ်အခုနစကားဆိုလဲလစ်ရိတ်ခါဆိုလဲကုန်းဟုတ်တယ်လက်နဲ့ခဲရနေဆိုသိမ်းဟုတ်အဲ့သိမ်းစီရမိရဲ့လက်နဲ့ခဲရနေသူတို့ပြန်စော်ဦးမှာဟုတ်တယ်အဲ့ဆိုမှအဲ့တော့ကျတော့တဖက်လက်နဲ့များသူတို့ကိုမရောက်နိုင်တတ်နေသလားဟုတ်လားဒီဘက်ကဖွဲ့တွေကိုစော်ဖို့အတွက်ကိုလက်နဲ့နေခဲရနေသွားသွားပေးခိုင်းနေတဲ့ပုံစံမျိုးဖြစ်နေအောင်နော်အဲ့ကြောင့်အဲ့ဥမာပိတ်မိနေတဲ့ဖွဲ့တွေကဟာငါတို့စီစစ်ကူလည်းမလာဘူးလာလိုက်တဲ့စစ်ကူကလည်းဟိုပဲပေးနေတယ်တော်လည်းတက်ဖွဲ့တွေကိုပေးနေတယ်ပြီးရင်အဲ့ဒါတွေနဲ့ငါတို့ကပြစ်ခံအောင်မယ်အဲ့ကြောင့်ဘလို့မှချင်းနေကောင်းနေကြမရှိဘူးလေနော်အဲ့တော့အဲ့လိုမျိုးပိတ်မိနေတဲ့ဖွဲ့တွေကလည်းဒါအလိုက်တသိနဲ့အချိန်မီလေးအသက်မတည်ဆုံးခင်လေးပါဒီဘက်ကိုဒါလက်နှချအညံ့ခံတာမျိုးဖြစ်စေချင်တာဟုတ်တယ်ဒါနောက်တစ်ခုကတော့ဒါပဲခူးတိုင်းပေါ့ပဲခူးတိုင်းအုပ်ဖို့မျိုးနယ်မှာလှည့်ကင်းစိုက်ငယ်လေးစီးနဲ့ရှင်းရအဲလူစီးရအဲ့ဒါလည်းခုနဘွေရှိမှပြောတယ်ဖျဲသည်ပဲတက်တွင်းဖျဲသည်ကနေတရင်ပို့လို့ဆိုပြီးတော့ဝိုင်းပြင်တာအရာရှိတယောက်နဲ့ကျဲပေါ်တယောက်ရှော်ပါရှော်ပါကျွန်တော်ဒီပသိမ်းမှာတော့ဆိုဒါအနာတိတ်မှုဖြစ်စေနောက်ပိုင်းဆိုဒါလှည့်ကင်းသွားတာကျွန်တော်ညဘက်ဆိုရင်ကကားနဲ့နေကင်းပိုင်းဆိုရင်ဘုရားဆိုင်ကယ်တွေနဲ့လှည့်ရတာပေါ့အဲ့မဲ့အဲ့ဆိုင်ကယ်တွေမှာလှည့်တဲ့တဲမှာမှာခုနကတော့အရှုံးမပြေတဲ့လူပေါ့နော်ခုနကလို့အုတ်ခွဲတက်ချက်ကြီးအစင်လောက်ကနေပြီးမှာတွေးသမျှလမ်းသွားနေတဲ့လူတွေကိုဟာရစ်တာမျိုးစစ်တာမျိုးပေါ့နော်နောက်ကလိုက်လာတဲ့ရဲဘော်တွေက
จ้าละดีลูกชอบตัวจ้าน้องๆในชอบเย็นนี่ล่ะวะเนาะเบนี่တော့เบี้ยคันมาเลยไม่ติดอยู่ဆိုပြီးတော့အဲ့လိုပုံเนี่ยရှိကိုရှိတယ်เนาะသူ့နောက်ကိုလိုက်လာတဲ့ရဲဘော်တွေကဆက်ပြန်လန့်တယ်ဘာကြောင့်လဲဆိုဒီလူကအချိုးမပြေလို့တခါကျဟိုလင်ကွင်းထိန်တာရက်နေဟာဒီတော့မရက်နေတော့ဘာလို့ဘာမှလည်းမရက်နေဘာမှလည်းမဟုတ်သူ့ဘောက်ဟိုဟိုအရေးရှိလို့ပေါ့ဘိုးကြီးတချို့တော်တော်လေးအရေးရှိတော့ခဏဆိုင်ကယ်လေးပါလေအေးအောင်ပေါ့ပါသွားတော့ပါတော့နေတဲ့ဟာကိုတွားပြီးဟောက်လွှတ်နေတာဒါမျိုးတွေနောက်ပိုင်းမှာခုနမိတိလာတော့ပါလို့ဆိုရင်တော်လက်ကင်းကားပေါ့လက်ကင်းကားပေါ့ခုနလက်ပြပုံလေးပါနနတီတော့မင်းကိုတီတော့မင်းကိုတီတော့တော့ကျွေးလိုက်တာအပွန့်ထွက်ကုန်တာလေနောက်ပိုင်းမှာဘယ်လိုလောက်လာလဲဆိုတော့သူတို့ဟိုပါပေါ့လောင်ရင်ညွှန်ကြားချက်အဲတန်စကားတွေနဲ့တန်စကားတွေနဲ့အဲ့ဟာလီတွားကြည့်လိုက်တော့ဟိုဘာသွားမြင်လဲဆိုတော့မျက်လုံးထဲမှာတလိမ့်ဆန်ရုံကမြောက်ကလေးတွေကိုတွားမြင်ဘယ်လောက်ထိကြောက်လာလဲဆိုတော့အဲ့ဒီလက်ပြပုံပြစ်ပြစ်ထဲတဲ့ခါကျတော့သူတို့ကားတွေမှာတန်စကားတွေနဲ့ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးတွေလုံးလုံးလာရတဲ့အဆင့်အထိဖြစ်လာပါဘောဟုတ်တယ်အဲ့ဟာမျိုးအပြေမှာဒီဘက်ကအဖွဲတွေကလည်းဘလို့ပဲသူတို့တာစီတာစီကာစီကာစီဘလို့မှမရဘူးဇာအထွက်မှမရရင်အဝင်မှပြင်းတယ်ဟုတ်တယ်ပိတ်ထားလို့ပြစ်လို့မရရင်ဖွင့်ပြီးရအောင်ပြစ်မယ်ဆိုပုံစံမျိုးတွေသူအများကြီးလုံနိုင်တယ်ဗျာဇာပြီးတော့ဟွာပေါ့ဆရာရဟိုကျွန်တော်ရှိမှရှိပါလေအမိုင်းတွေ့တယ်ဆိုပြီးတော့ဘုံကျွကျွအမဲနဲ့ဘုံတွေ့တယ်ဆိုပြီးတော့သတင်းပေးတာလေတော်လိုင်းတက်ဖွဲ့လိုက်တက်ဖွဲ့အော်ဘုံတွေ့တယ်လာရှင်းပါပါကြာအော်ဦးရောက်ဖရားသွားတယ်အဲ့တွေ့ပါတယ်ဆိုပြီးပြောတယ်ဘုံကဘုံမဟုတ်ဘူးအဲ့အတုသွားရှင်းပါပြီဆိုတဲ့အခါကျမှဘေးနောက်မှာရှိတဲ့အစ်စ်တွေခွဲပြန်အော်အဲ့လိုမျိုးပါနော်ဒီကောင်းနေလုံးသမားခံနေရတယ်ဘာတော့လုံးအစင်မပြေဘူးတဲ့တချို့လဲစိုက်မုတ်တွေချိန်တာလေတော်လိုင်းရေးဘော်တွေကစိုက်မုတ်တွေသွားဖြုတ်လိုက်ဟုတ်တယ်။အုံကွမ်းဆိုပေါက်ပြီးဟုတ်တယ်။ဆော့ခုန်တာလေနော်။ပြင် Bluetooth speaker တွေနဲ့အဲအဲ့လိုမျိုးတွေကဆိုမျိုးစုံနီးမျိုးစုံသုံးတယ်ကောင်းနေခံသလားမင်းဟုတ်တယ်ဒါနောက်တစ်ခုကတော့ဒါဟိုအန်းနေမှာဟိုထွက်ပြေးတာပေါ့အန်းမျိုးတိုက်ပွဲမှာကျွန်တော်ထွက်ပြေးတဲ့ဒီအရာရှိဥဆောင်ပြီးတော့အဲနောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေပြီးတော့ထွက်ပြေးတာထွက်ပြေးတဲ့ဟာကိုကျွန်တော်တို့ရှင်းတော်လိုက်တပ်ဖွဲ့တွေရာနေပြီးတော့စနစ်တကျဆေးကုပြီးတော့ဖန်စီထိမ့်သိမ့်ထားတာပေါ့နော်ဖန်လာတော့စနစ်တကျဖန်လာတော့ငါအဲ့ဒါတွေ့လိုက်တယ်ဗါတယ်ဘိုးဘိုးကြီးလည်းပြေးငါ့ကိုလည်းပြေးပါဘာဘယ်နှစ်ယောက်စနစ်ယောက်နော်စနစ်ယောက်စနစ်ယောက်ဟိုဆေးကုပေးနေရာကြီးလည်းတွေ့လိုက်တယ်အဲ့ဟာဆိုရင်ဒါကြွအဲဌာနချုပ်ကဆိုပြီးတော့သူကပြောထားပါဗောနော်အဓိကဌာနချုပ်ကနေပြီးတော့အန်တိုက်ပွဲမှာထွက်ပြေးလာဆိုတော့ဌာနချုပ်ဆိုတဲ့အမျိုးဟာဆရာရအဲ့တိုက်ပွဲနေမြေထဲမှာဘယ်တော့မှမပါခဲ့တဲ့အမျိုးဟုတ်ဟုတ်ဟုတ်သူကအဲတမန်ဌာနချုပ်ကျွန်တော်တို့စီမှာရှိတယ် viewer ဆိုရင်တော့မှသူကရှည်တန်းလိုက်ရသေးတယ်ဟုတ်အဲတမန်ဌာနချုပ်ကကျတော့ကြည်လွတ်မြည်လို့နေရာမျိုးပါပဲပို့ပြီးတော့နေရတာများတယ်ဟုတ်တယ်နော်အဲဆိုသူဘေးနားမှာသူကဂုံးနေရှိမယ်ရှည်တန်းဆိုရင်တော့မှပေါ့နော်ရှည်တန်းလို့နေရာမျိုးမှာသူကလုံးဝတကယ်အခိုင်မာခန်းစစ်စကန်တကယ်ဟိုဘေးနားမှာပတ်ပတ်လေကသူ့ကိုကာပေးထားမယ် point ဂုံးနေတက်ရင်းနေတက်ခွဲနေစစ်ကြောင်းနေလှုပ်ရှားစစ်ကြောင်းနေအဲအဲ့လိုပုံစံမျိုးတွေကြားထဲမှာအလဲမှာတကယ်အဓိကနေရာမှာလုံးလုံးချုံချုံနေရပါတယ်ဆိုတော့လူတွေပေါ့ပြောရရင်ငါအဲ့လိုလူတွေကအခုအန်တိုက်ပွဲမှာထွက်ပြေးရတယ်ဆိုတော့သူတို့ရဲ့အနေထားအဲ့လိုနေရာကောင်းနေပါတိုက်ပွဲထဲမှာတုံးနေရပြီဆိုပြီးတော့တိတာတိရတာပေါ့နော်အဲ့လိုအဖြစ်မျိုးသူတို့ကြုံနေရအဲ့တော့အဲ့လိုကောင်မျိုးတွေမှမပြေးရင်လည်းဘယ်လိုကောင်မျိုးပြေးမလို့သူပြေးတဲ့နေမသူ့နေရာမှာကျွန်တော်ဆိုလည်းပြေးမှာပြေးမှာလုံးအောင်ပြေးမှာဒါမှမဟုတ်ကျွန်တော်ပြောချင်ပြေးတာမှားတာဟုတ်ပြေးတာမှားတာတော်လိုင်းတစ်ဖွဲ့လေးကိုပြေးပြီးလက်နဲ့ချသင်းတာမှန်တယ်အဲ့ဒါလည်းအခုသူတို့အချိန်နေရာဘယ်လိုကြုံလဲဆိုတာအဲ့နေရာမှာတိုက်ပွဲဖြစ်လို့နောက်တနေရာပြေးတယ်နောက်တနေရာမှာနောက်တစ်ဖွဲ့ကဖမ်းမလိုက်ဘူးကံကောင်းလို့အတမကံဟုတ်တယ်နော်ဟုတ်တယ်ဟုတ်ဆိုဒီလိုနေရာမှာဖြစ်တော့မယ်ဆိုရင်မဖြစ်ခင်နေရာကြိုတင်ပြီးလက်နဲ့ချဟုတ်တယ်အဲ့ဆိုရင်သူတို့အခွင့်အရေးနည်းနည်းပို့မယ်ဟုတ်တယ်ဟုတ်ဒါဒါလုံးဝတိုက်ပွဲမဖြစ်ခင်မှာဒါဒီဘက်ကိုကူပြောင်းတာဖြစ်တဲ့အတွက်သူတို့ကဒါလိုက်တိလုတ်ပြီးလို့ဆိုပြီးတော့ဒါသူတို့ကောင်းကောင်းမွန်ဟိုပါဘောနော်အခွင့်အရေးပို့ပြီးတော့ပေးပြီးတော့ဆက်ဆံဟုတ်တယ်စစ်တုံ့ဝန်ဖြစ်သွားရင်တော့ဆရာစစ်တုံ့ဝန်ပုံစံတိုင်းပဲလာမှာမှန်တယ်ဆေးကူပေးတာတော့ကောင်းနော်နောက်ခါကျရင်ထမင်းစားခြင်းမင်းတို့အိမ်မင်းတို့ပြဿနာပတ်သက်ပြန်ပါပတ်သက်လွယ်ကဲဟုတ်တယ်ဒါမှမဟုတ်မင်းတို့ကသာစိုက်စားအဲ့လိုပုံစံမျိုးလုပ်အောင်ကြာအဲ့လို့ဆိုတော့ဒီတုံ့ပန်းတွေကိုလည်းကျွန်တော်ပြည်သူတွေအနေနဲ့ကအဲ့လိုဟုတ်လို့ပြောရမလဲပြည်သူကထောက်ပံ့ပေးတဲ့ဟာဒီကောင်တွေကိုလုံးဝမတရားဘူးဗျာဟုတ်တယ်အဲမတရားဘူးတရားလားမင်းတို့စားကျင်တယ်ဆိုတော့မင်းတို့ကသာအင်အားပါစပ်မှာအဲ့လိုပုံစံလောက်အောင်ပါဗျာပြည်သူကလည်းဘိုကြီးကပြည်သူကလည်းကျွန်တော်တို့တော်လိုင်းရေးတက်ဖွဲ့ပဲကြွေးကျင်တာဟုတ်တယ်လေဒီကောင်တွေကိုအာထမင်းကြွေးမနေနဲ့ဒီကောင်တွေလကပေးတဲ့ပတ်စံတွေတူတဲ့လူတော်ဟုတ်တယ်ဟိုဘယ်လိုပြောမလဲဟုတ်တယ်တရားမရှိတော့ဘူးနော်ဒီစစ်တုံ့ပန်းဟုတ်တယ်ဒါမဲ့လည်းဘလူပဲဖြစ်ရစေရဲ့ဟိုကျွန်တော်ကတော့စစ်တုံ့ပန်းကိုစစ်တုံ့ပန်းလိုမျိုးပေါ့ထားမှာပေါ့နော်အကုန်လုံးရဲရဲဆက်ဆက်လုပ်ပြလို့လည်းမဖြစ်ဘူးလေနော်စစ်တပ်ပုံစံတိုင်းလုပ်နေလို့မရဘူးကျွန်တော်စစ်တပ်လိုဖြစ်သွားအောင်ပေါ့မရောက်လိုက်ပုံစံလုပ်ရင်မရောက်နိုင်လို့ဖြစ်သွားအောင်ဒါမဲ့လည်းအဲ့လိုပြည်သူကလည်းခုနကလိုမျိုးမကြွေးဘူးတောက်ပန်ဘူးဆိုရင်တော်လိုင်းတက်ဖွဲ့လည်းအခက်ခဲရှိတယ်အဲ့ဒါကြတော့အကောင်းဆုံးနီးလန့်ကမင်းတို့အိမ်မင်းတို့ပတ်သက်ပြန်ပါမရှိရှိရရောင်းချပို့အဲ့ဒါနေဝဲစားလာပေးနေစား
တော်လည်းတပ်ဖွဲ့အတွက်လုံးလုံးဟုတ်တယ်ပြင်းတူးရမှာဆိုမင်းတို့တူတူရပါဘူးခံစစ်ပြန်မင်းတို့ပြင်ဟုတ်တယ်နော်အဲအဲ့လိုပုံစံမျိုးနဲ့သူတို့ထားအောင်ဟုတ်ပြီးတော့သူတို့အနေနဲ့အဲ့လိုဟိုတချို့ကြာဆရာကြီးသူကတိုက်ပွဲဖြစ်ပြီဆိုတဲ့အချိန်မှာဖမ်းခံရပြီဆိုတဲ့အချိန်မှာကျွန်တော်တို့ကအရင်နေ့ကပြေးနေတာပါခွင့်ရင်းမရလို့ပါအဲကျွန်တော်တို့ကငโกနေ့ကစီစဉ်ရှိပါတယ်အဲကျွန်တော်တို့ကဘလို့နေရာမှာဘလို့အချိန်နေမျိုးနဲ့ရင်ဆိုင်နေရလို့ပါဆိုပြီးပြောကြရသူရှိတယ်ဆရာအဲ့ဒါလည်းမိမှာပါဘွေရတကယ်တော့ကျွန်တော်ပြောနေမှာမိမှတာဟိုခုနလိုမျက်နှာငယ်လေးတွေနဲ့ဟုတ်တယ်ဟိုတနာခံတာပါတကယ်တော့မမိခင်တော့တော့ဒီတော်နဲ့ကြည့်ပါတော့ဖုန်းထဲမှာငါနဲ့တွေ့ထိတ်တိုက်တွေ့နေတော့မင်းတို့ရှောင်းတော့ပြင်းတယ်လို့ပြုတ်မယ်တော့တို့ပေါ့မျိုးတွေတကယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်ဟိုကျောင်းပါဗျဒီချိန်မှာပေါ့နော်အဲအဲ့လိုစကားတွေကျွန်တော်ကနားဖောင်နေတယ်ဟုတ်တယ်ဒါမှန်မှန်ကျွန်တော်မှားပါတယ်ဝန်ခံပါတယ်ဆိုတဲ့ဟာမျိုးပဲကျွန်တော်ကကြားချင်းဟုတ်တယ်တဲ့ပါတို့လောက်ခဲ့တဲ့ဟာတွေတို့ဘလို့စိတ်မျိုးနဲ့လောက်ခဲ့ဆိုတဲ့ဟာရတယ်ပြောအမှန်တိုင်းပြောအဲမင်းတို့ခုနလို့ပလင်စိညန်းစင်ရှောက်ပြောနေတယ်ပလီပလီပြီးတော့တဲ့ပါဟုတ်တယ်လားတနာတာပဲအချိန်ရပါကွာဘာလို့ဆိုဖြစ်စဉ်တစ်ခုရှိတယ်ဒီအခုအောင်စရာမှာအရင်ရက်ထဲမှာဖြစ်သွားတာနော်အောင်စရာမှာဖြစ်တဲ့ဟာအောင်စရာအခုချင်းနေကောင်းချင်းနေကောင်းဆိုတော့တို့ချင်းနေကောင်းတော့မဟုတ်ဘူးကျွန်တော်ဖွဲ့တဲ့ချင်းနေကောင်းတော့အောင်စရာပြန်ဆုတ်နေရပြီဟုတ်ဟုတ်ဒါကျွန်တော်ဒါဆရာကြီးတို့ဟောဆရာကြီးအဲ့တခွာမပါသေးနော်အဲကျွန်တော်တို့တွားတဲ့ချိန်တုန်းကအောင်စရာရှိနေတဲ့နေရာတဲ့အောင်စရာနောက်ပြန်ဆုတ်နေရတယ်ဟုတ်ဟုတ်နောက်ပြန်ဆုတ်နေရအဲအဲ့အခုကသူကနောက်ပြန်ဆုတ်ရတော့ဒါသူတို့နောက်ကိုကျွန်တော်တို့တပ်ဖွဲ့တွေကလိုက်ပြီးပြင်းနေရနေသားမြန်သူကမိုင်းနေထောင်ဩော်မိုင်းနေထောင်ခဲ့ထောင်တော့ကြတော့အဲအဲ့အောင်စရာထဲကနေပြီးတော့ရဲဘော်နေရောကဒီဘက်ကိုဘကူပြောင်းတယ်ဟုတ်ဘကူပြောင်းတယ်သူတို့မှအဆက်အသွယ်လည်းမရှိဘူးချိတ်ဆက်လည်းမရှိဘူးပြီးရင်ဟိုအောင်စရာရဲ့အနေထားကကျွန်တော်ရှေ့မှာကျွန်တော်တွေ့ခဲ့သလိုပဲသူကဘလို့မှကိုလှုပ်ရှားလို့မရတဲ့အနေထားဟုတ်ဟုတ်အဲတော်တော်ကိုဂျင်းတဲ့ချက်ထဲမှာရင်ဆိုင်နေရတဲ့အနေထားခုနကအချောင်းပြချက်ပေးတဲ့ကောင်းနေနဲ့ကျွန်တော်ရှင်းပြချင်တာပါဟုတ်တယ်အဲ့လိုအနေထားကနေပြီးတော့အဲရဲဘော်နေရောကဒီဘက်ကိုဘကူပြောင်းတယ်ဒီလိုတွေသူတို့မလုံနိုင်အောင်ဆိုပြီးပြောင်းဟုတ်ဟုတ်ပြောင်းတဲ့အချိန်မှာထွက်လာတယ်နှစ်ယောက်ထဲထွက်လာဟုတ်ဟိုးပြီးထွက်လာထွက်လာတဲ့အချိန်မှာတယောက်ကမိုင်းနေတယ်ဟုတ်သူတို့အဲ့ဆိုသူတို့ထောင်နေမိုင်းမယ်သူတို့ပြန်နေမယ်သူတို့ထောင်နေမိုင်းသူတို့ပြန်နေတာဟုတ်အဲသူကဒီတော်လိုင်းတက်ဖွဲ့တွေလိုက်ပြီးတော့ရှင်းလင်းမှာဆိုလို့သူကလိုက်ပြီးတော့တိုက်မှာဆိုလို့မိုင်းနေထောင်ခဲ့တာဒါပေမဲ့အဲ့နှစ်ယောက်ကထွက်လာတဲ့အချိန်မှာအဲ့မိုင်းကိုပြန်နေမိတာဟုတ်ပြန်နေပြီးတော့တယောက်ကခြေောက်ပြက်သွားဟုတ်ဒါအဲ့တယောက်ကိုကျန်တဲ့အကောင့်တယောက်ကထမ်းပြီးတော့ခေါ်လာသေးတယ်သူတို့ငယ်ချင်းဟုတ်ဒီဘက်ကိုရောက်ဖို့အတွက်ခေါ်လာသေးတယ်ဟုတ်ဒါပေမဲ့အဲ့ဒီမိုင်းဒီလူနာကိုတည်ရရတဲ့အခါမှာဘယ်လောက်ခက်ခဲလဲဆိုတာဒါကျွန်တော်လည်းကြုံခဲ့ရသိရပါတော့ပြီးတော့ကျသူတို့ရဲ့အခြေအနေကစာရေးစာပြက်လက်တာမျိုးတွေအထိတော်တော်လေးခံစားနေရတော့လူကလည်းပဲအားရှိမလဲဟုတ်တယ်အဲ့ကျတော့ခကြီးမတွင်ဘူးပေါ့ဟုတ်ဟုတ်အဲ့နှစ်ယောက်ကသူကတယောက်ကထိတဲ့လူကိုထမ်းလာခကြီးမတွင်ဘူးနောက်ဆုံးကအဲ့ထိတဲ့တယောက်ကဘာပြောလဲဆိုတော့သူကတကယ်ချင်းပေါ့နော်မင်းပဲလွတ်အောင်ပြေးလိုက်တော့ဟုတ်ဟုတ်နောက်ကလိုက်လာရင်မိတော့မယ်ပေါ့နော်ခြေထောက်ပြက်တဲ့သူကပြောတာနှစ်အောင်လုံးပြန်ဖမ်းခံရလိမ့်မယ်ပေါ့နော်အဲ့တော့မင်းမဲလွတ်အောင်ပြေးလိုက်တော့ငါ့ကိုတော့ထားခဲ့လိုက်တော့ဒါပေမဲ့ငါ့ကိုအရှင်မထားခင်နဲ့အော်သူတို့လက်ထဲပြန်ရောက်သွားလို့ရှိရင်ငါချင်းနေကောင်းနေကြမရှိဘူးပေါ့နော်နှိမ့်ဆက်ခံရမယ်ပေါ့နော်အဲ့ဒါပို့ပြီးတော့သူမခံစားနိုင်ဘူးအဲ့ကြောင့်ငါ့ကိုတခါလေရှင်းလင်းခဲ့သူပြောသူ့ကိုပြက်တခိုင်းတာဟုတ်ဟုတ်အဲ့ဒါအဲ့တယောက်ကအဲ့လိုပြက်တဲ့ပြီးတော့တယောက်တည်းဒီဘက်ရောက်လာခဲ့အော်သူငွေချင်းကိုသူအဲ့လိုမျိုးလှုပ်ခဲ့ရတယ်ပေါ့နော်သူငွေချင်းကလည်းဒီကောင်သူ့ကိုထားခဲ့တာမဟုတ်ဘူးတဲ့အဲ့ထိတဲ့တယောက်ကတောင်းဆိုတာဟုတ်ဟုတ်မင်းငါ့ကိုလှုပ်ထားခဲ့လိုက်တော့ပြင်ပြစ်ခဲ့လိုက်တော့ဗောနော်အဲ့လိုတောင်းဆိုတာအဲသူတကယ်ချင်းလှုပ်ဖို့အတွက်ဗောနော်အဲ့လိုပုံစံမျိုးနဲ့ကူပြောင်းလာတဲ့သူတွေဒီရက်ထဲမှာရှိတယ်ဟုတ်ဟုတ်ပြောချင်တာဆရာဟောခုနလိုဗောနော်မိတော့မှအဲဒါပလီပလာတွေရှောက်ပြောနေတဲ့သူတွေကဒီဖြစ်စဉ်ကိုကြည့်တယ်ဟုတ်တယ်သူတို့မှဘာမှအဆက်အသွယ်လည်းမရှိဘူးအချိတ်ဆက်လည်းမရှိဘူးပြီးရင်နေရထိုင်ရဂျင်းတဲ့ချက်တဲ့အချိန်နေရနေမှာသူတို့ရောက်အောင်ယုံထွက်လာခဲ့တယ်ထွက်တဲ့အချိန်မှာအခက်ခဲပေါင်း10,000ကျော်ဒါပေမဲ့အဲ့အခက်ခဲတွေအကုန်လုံးကိုတို့ရင်နာနာနဲ့ဖျက်ဆီးခဲ့ရ။ခုနကဆိုသူ့နေရာမှာဆိုလဲကျွန်တော်ဆိုလဲတော်တော်ခံစားရအောင်။ဟုတ်တယ်ဟုတ်တို့နှစ်ယောက်အတူတူထွက်လာပြီးရဲ့အချိန်ကျမှလွတ်မြောက်တော့မယ်ဆိုတဲ့အချိန်မှာဒီလိုဖြစ်တယ်။ဖြစ်တဲ့အချိန်မှာသူ့တကယ်ချင်းသူလိုလုပ်ခဲ့ရ။တကယ်ဖြစ်ဆိုးနေပဲနော်။တကယ်ဖြစ်ဆိုးပါနော်။အဲ့ကြဘလိုပဲဖြစ်ဖြစ်ဟိုကျွန်တော်ကအချိန်မီရုံးထွက်စေချင်တာပါနော်။ဟုတ်တယ်။မိပြီဆိုမှဟိုဟာဒီဟာရှောက်ပြောနေမယ်အစား။ဟုတ်တယ်။ကျွန်တော်တို့တိုက်ပွဲမှာဖြစ်ခင်တနေ့မှဖောက်ခင်ပါဒီဘက်ကိုကူပြောင်းမှုစူးစမ်းမယ်ဆိုရင်ကျွန်တော်ဒီဘက်ကအဖွဲ့တွေကအမြဲတမ်းစူးစိုးတယ်ဆိုတာကိုပြောချင်တာပါနော်။မှန်ပါတယ်ဗျ။